ဒီနေ့တော့ကြိုးဂိတ်တွေအကြောင်းနဲ့ဘယ်လိုရွေးချယ်ရမလဲဆိုတာကိုအသေးစိတ်ပြောပြပေးမယ်။အဲ့တော့ကြိုးဂိတ်တွေကတော့အများကြီးရှိတယ်။ဒါပေမဲ့မြန်မာနိုင်ငံမှာအသုံးများတဲ့ကြိုးဂိတ်တွေကိုပဲအဓိကထားပြီးပြောပြတော့ပေးမယ်။အယုံဆုံးသိထားမှာကြိုးဂိတ်တွေကိုဘယ်လိုသတ်မှတ်တာလဲပေါ့။အဲ့တော့ဒီကြိုး6ကြိုးမှာနံပါတ်လေးတွေရှိတယ်။အဲ့ဒီနံပါတ်တွေထဲမှာဒီတစ်ကြိုးရဲ့နံပါတ်ကိုကြည့်ပြီးအဓိကအဖြစ်အလွယ်ကူခေါ်လိုက်ကြတယ်ပေါ့။ဥပမာ9 gate 10 gate ပေါ့။ဒါပေမဲ့တကယ်တမ်းအတိအကျဝင်942လား946လားအဲ့လိုမျိုးတွေလည်းရှိသေးတယ်ပေါ့။ဟုတ်ပြီအဲ့လားပြီးမှရှင်းပြမယ်။အယုံဆုံး acoustic ရဲ့ကြိုးဂိတ်လေးရွေးချယ်ဖို့အတွက်အရင်ရှင်းပြပေးမယ်။အဲ့တော့ကြိုးဂိတ်တွေရွေးချယ်တဲ့နေရာမှာဂီတာနဲ့လည်းဆိုင်သေးတယ်။ဘာလို့လဲဆိုတော့ကိုယ်ဂီတာတစ်တာမကောင်းရင်ကြိုးအရန်တင်းရင်ဒီ flat တန်ကြီးကောက်လာမှာပေါ့။အဲ့တော့ကိုယ်ဂီတာရဲ့အနေထားကိုကြည့်ပြီးတော့လည်းကြိုးဂိတ်ကိုရွေးချယ်ရတဲ့အခါရှိတယ်ပေါ့။အဲ့တော့ acoustic ကိုတော့မြန်မာနိုင်ငံမှာအဓိကသုံးတာ30ရယ်17ရယ်နိုင်ငံခြား fingerstyle player တွေကတော့ဒီ12 gate ထိတက်သုံးအောင်တွေ့ရတယ်။အဲ့ဒါကလည်းသူတို့ရဲ့ဂီတာတွေအရန်ကောင်းတယ်ပေါ့နော်လုံးဝဒေါ်လာကိုထောင်ချီတန်တဲ့ဂီတာတွေဝယ်သုံးတယ်အခါကျတော့ 12 gate ကိုသုံးလို့ရတယ်ပေါ့ဒါပေမဲ့ကိုရီနိုင်ငံမှာသုံးနေတဲ့ဂီတာတွေဒီပုံမှန်ဂီတာတွေကကျတော့ဒီတစ်သားတွေကအရင်အင်မတန်ကောင်းမွန်နေရမဟုတ်ဘူးပေါ့အဲ့တော့30နဲ့17ထဲရပဲထဲတာများတယ်အဲ့တော့အလွယ်ပြောရရင်ကြိုးသေးတဲ့ဟာတင်းအားပြော့ပြီးတော့ကြိုးကြီးတဲ့ဟာတင်းအားမာမယ်ပေါ့အတန်ပိုင်းအရမှာကျတော့လေကြိုးဂိတ်ပူကြီးတဲ့ဟာပို့ပြီးတော့ strong ဖြစ်တယ်ပေါ့အဲ့တော့ပုံမှန် acoustic guitar မှာတော့ကျွန်တော်ကတော့11ကိုထည့်တယ်ပေါ့နော်ဒါတော့ကျွန်တော်ဂီတာကအဆင်ပြေလို့ပေါ့တချို့ဂီတာတွေဆိုရင်တော့ဒီကြိုး11ထည့်အရင်တင်းသွားတာမျိုးရှိတယ်တီးရတာအဆင်မပြေတာမျိုးရှိရပေါ့အခါကျရင်တော့ဒီခန်းဂိတ်ကိုပဲထည့်ရပိုကောင်းတယ်ဂီတာပေါ်လည်းမူတည်ရပေါ့နော်ပြီးတော့တီးရတဲ့အရာတာမှလည်းကွာတယ်ကျိုးကပြော့မယ်ဆိုရင်တော့ဒီဘန်ဒင်းတွေပါကျိုးတွန်းတာတွေပါလောက်ရတာနည်းနည်းပူလွယ်တယ်ကျိုးအရန်တင်းကြတော့အဆင်မပြေမှုလေးတွေတော့နည်းနည်းရှိတာပေါ့အဲ့တော့ကိုယ့်ရဲ့ acoustic guitar မှာ30ထည့်မလား17ထည့်မလားတော့ကိုယ့်ရဲ့ guitar အနေထားနဲ့လည်းမူတည်ပြီးရွေးရမှာပေါ့တဘောကကိုယ့်ရဲ့ acoustic guitar ကြီး15တိန်30အဲ့လိုမျိုးဝယ်ထားတာဆိုရင်တော့ချင်းတွေပေါက်11 gate သုံးလို့ရဖို့များပါတယ်အဲ့လိုပြောလို့အဲ့ဆိုဈေးသက်သာတဲ့ guitar တွေက11 gate ထည့်လို့မရဘူးလားဆိုတော့မဟုတ်ဘူးเนาะအဲ့လိုပြောတာမဟုတ်ဘူးဈေးသက်သာတဲ့ guitar တွေမှာကဒီတစ်တာမကောင်းတာမျိုးတွေပါရှိတတ်တယ်အဲ့လိုမျိုးအခါကျရင်ဒီ11 gate ကိုထည့်တဲ့အခါအရင်တင်းပြီးတော့ flat တန်မြန်ဆန်နဲ့လွယ်ကူကောက်လာတတ်တယ်ပေါ့နော်အဲ့တော့ jaw gate တွေလဲတဲ့အခါမှာလည်း guitar setting ပြန်ချိန်ရတာမျိုးရှိတယ်ဘာလို့ဆိုတော့ jaw gate ရဲ့တင်အားတွေကမတူတော့တဲ့အတွက်ပြန်ပြီးတော့ set up ပြန်ချရတယ်ဆန္ဒပြောခဲ့သလိုပဲ international fingerstyle player တွေကတော့ဒီ12 gate ထိသုံးကြတယ်ဘာလို့ဆိုသူတို့ကလုံးဝအတန်ကိုဒီ strong ဖြစ်ချင်လို့ပေါ့နော်ထူထဲနဲ့အပြည့်အဝခံစားလို့ရတယ် base တွေဆိုလည်းကောင်းကောင်းကြားရမယ် sustain တွေလည်းပိုကောင်းသွားတာမျိုးပေါ့ကိုရီနိုင်ငံမှာကတော့10 gate ရဲ့11 gate ပဲအဓိကသုံးကြတာတွေ့ရတယ်ဒါကလည်းခဏပြောတော့ပဲဂီတာရဲ့အခြေအနေရောကိုတီးဖို့အဆင်ပြေတဲ့အခြေအနေနဲ့ရောပေါ့နော်ဟုတ်ပြီအဲ့ဆိုလစ်ဂီတာတွေနဲ့ဆက်ပြောရအောင်လစ်ဂီတာကြတော့အဓိကအဖြစ်ကိုရီနိုင်ငံမှာ9 gate နဲ့10 gate နဲ့သုံးကြတယ်acoustic တိုင်းအတူတူပဲ9 gate ဆိုရင်ပိုသေးတယ်10 gate ဆိုပိုကြီးတယ်ပိုတင်းမယ်ဘယ်လိုရွေးချယ်ရမလဲဆိုတော့ beginner တွေအတွက်အလွယ်တကူနားလည်လွယ်အောင်ရှင်းပြပေးမယ်ဒီ flat တန်အရှိနဲ့လည်းတတ်မှတ်ပြီးကြည့်လို့ရတယ်ပေါ့ဒီ flat တန်24ဘားပါတယ်ဆိုရင် skill line ကပိုရှိတယ်22ဘားတို့20တို့21တို့ဆို skill line ပိုတိုးတယ်အဲ့တော့ skill line ရှိတဲ့ guitar တွေက10 gate တက်မယ်ဆိုအရင်တင်းသွားတယ်ပေါ့ဟိုကဒီ solo တွေတီးမယ်ကြိုးတွေတိုးမယ်ဆိုတဲ့အခါကျတော့အဆင်မပြေမှုလေးတွေရှိတယ်ပေါ့အဲ့တော့ဒီလို24ဘား guitar ဆိုအများအဖြစ်9 gate ပဲတက်လို့ရတာများတယ်10 gate လုံးဝမရဘူးလို့မပြောဘူးเนาะအများအဖြစ်လို့ပြောတာတို့မယ်ဒီဒေါ်လာထောင်ချီတဲ့ guitar တွေဆိုရင်တော့24ဘားမှာလည်း10 gate နဲ့လာတာတွေတွေ့ရတယ်ဥပမာ Ibanez AZ တို့လိုမျိုးဆိုရင် original က10 gate နဲ့လာတယ်ပေါ့10 gate တက်လို့ရတယ်ဆိုပြီးလာတယ်တို့ပေမဲ့ Ibanez RG တို့ဘာလို့ဆိုရင်9 gate နဲ့လာတာများတယ်ပေါ့အဲ့တော့ guitar တွေကလည်း original လာထက်က9 gate တက်ရမယ့် guitar 10 gate တက်ရမယ့် guitar ဆိုပြီးတော့သူတို့ recommend ပေးထားတယ်တို့ပေမဲ့တချို့ player တွေကတော့ကိုကြိုက်တာကိုပြန်ရွေးတတ်တာပဲပေါ့နော်10 gate ကိုကြတော့ဒီ22ဘာတို့မဟုတ်20ဒီလိုတိုတဲ့နေရာမှာတက်ရင်ပို့အဆင်ပြေတယ်အဲ့လိုမဟုတ်ပဲねအဲ့နေရာမှာ9 gate ကိုတက်ရင်အရန်ပြော့သွားတယ်ကိုတီးရတာပြီးတော့ဒီ10 gate ရကြတော့ van တွေဘာတွေတီးရတာပိုမိုက်တယ် metal သမားတွေဘာတွေကတော့10 gate ကိုကြိုက်ကြတယ်ပေါ့ဘာလို့ဆိုဒီ van တွေတီးတဲ့အခါလုံးဝ strong ဖြစ်ပြီးအတန်းထူထဲနဲ့လုံးဝတောင်းတင်းခံစားရတယ်ပေါ့အဲ့ဒါကြောင့်မလို့ဒီ van တွေ rig တွေတီးရဲ့လူတွေကတော့10 gate ကိုပိုကြိုက်ကြတယ် solo တွေ shot တွေဒီလို speed တွေတီးမဲ့လူတွေကြတော့ဒီ9 gate ကိုပိုကြိုက်တာများတာတွေ့ရတယ်အဲ့တော့ electric မှာကျတော့နည်းနည်းရွေးချယ်စရာလေးတွေကထပ်ရှိသေးတယ်9 gate ချင်းအတူတူကို942ဆိုတာကဒီ9 gate ပေါ့နော်အဲ့ဒါအောင်မှ946ဆိုပြီးလဲလာသေးတယ်အဲ့ဒါကြောင့်ဘယ်လိုမျိုးလဲဆိုတော့ဒီအပေါ်ကျိုးတွေက46ဖြစ်သွားတာပေါ့နော်အောက်ကျိုးက9 gate ပေါ့အဲ့တော့အလားဘယ်လိုလူတွေတီးတာလဲဆိုတော့ဒီကိုက solo တွေလဲတီးချင်တယ်ပြီးရင် van တွေတီးတဲ့အခါကျရင်လဲတောင်းတင်းထွက်ချင်တယ်ပြီးရင် draw ဒီချတာတွေပါလေလောက်တာများတယ်ဆိုတဲ့လူတွေအတွက်တော့ဒီ946သုံးလို့ရတယ်ပေါ့ဒါမှမဟုတ်ရင်လဲ10 gate သုံးပေါ့အဲ့တော့ရှေ့မှာပြောခဲ့သလိုကိုတီးတဲ့အနေထားနဲ့လဲဆိုင်တယ်လို့ဂီတာပေါ်လဲမှုတီးပြီးရွေးရတယ်ဘာလို့လဲဆိုတော့ကိုက9 gate တီးနေကြမလို့ဂီတာတိုင်းကို9 gate တက်မယ်လို့တော့မရပြန်ဘူးပေါ့နော်
လုံးဝမရတာတော့မဟုတ်အဆင်မပြေဖြစ်တတ်တယ်ပေါ့အဲ့တော့ကျွန်တော်ဆိုရင်ဒီ22ဘားဂစ်တာတို့ဘား20တို့ဆိုရင်တော့ဒီ10 gig တက်မှာကိုအဆင်ပြေတယ်ပေါ့ဒီ Strandberg လိုမျိုးဆိုလဲ10 gig ဆိုရင်ပိုတီးလို့ကောင်းတယ်ပေါ့9 gig ဆိုရင်တော့နည်းနည်းလေးပျော့နေတယ်ဘာလို့လဲဆိုတော့ဒီ Strandberg ကျတော့24ဘားဆိုမဲ့ဒီ scale length ကတူတယ်ပေါ့နော်အဲ့တော့ Ivanet တို့ကျတော့24ဘားဆိုပေမဲ့ဒီ scale length ကရှိတယ်အခါကျရင်9 gig တို့ပါတော့ကျွန်တော်တက်ဖြစ်တယ်ပေါ့အရင်ကျိုးတင်ရင်ကျွန်တော်တို့တီးရတာအဆင်မပြေလို့အရင်မတရားပြော့ရင်လည်းတီးလို့မကောင်းပြအောင်ပေါ့အဲ့တော့အစပြောခဲ့လို့ပဲကိုရီမြန်မာနိုင်ငံမှာအဓိကသုံးတာတော့ဒီ electric ကို 9K ရယ် 10K ရယ်သုံးတယ်နိုင်ငံခြားမှာတော့အမျိုးစုံသုံးတာရှိတယ်ပေါ့နော်Manstin ဆိုလဲ8တောင်ထည့်တယ်ပေါ့ဒီ9ရဲ့အောက်ကတစ်စင်အောင်ထည့်ထားတယ်ဒီအောက်ဆုံးကြိုးလေးဆိုတသေးလေးတွေပေါ့နောက်ပြီးဒီ draw တွေအရန်ချတဲ့ draw C tuning တို့ draw B tuning တို့တွေနဲ့တီးတဲ့ metal player တွေဆိုရင်လည်းဒီ electric ကိုမှ 11K တို့ပါတော့တက်ကြတယ်ပေါ့ဒါမှလည်းအဆင်ပြေမှာပေါ့ဟုတ်ရင်ကြိုးရအရင်ပျော့တွဲပြီးတော့တီးလို့တော့အဆင်ပြေမှာမဟုတ်ဖြစ်သွားမှာပေါ့အဲ့တော့ကြိုးဂိတ်တွေရွေးချယ်တော့မယ်ဆိုရင်ကိုသုံးတဲ့ဂီတာက original ဘယ်ဂိတ်နဲ့ထွက်လာတာလဲဆိုတော့လေ့လာကြည့်ပါဥပမာ तू က9ဂိတ်နဲ့လာတာ10ဂိတ် recommend လုပ်တာအဲ့လိုမျိုးတွေ तू ကပြပြီးသားပေါ့နော်9ဂိတ်နဲ့လာတဲ့ဂီတာကို9ဂိတ်ပဲတတ်တာပိုကောင်းပါတယ်10ဂိတ်တက်ရင်ဒီတက်သားတွေမနိုင်တာမျိုးကောက်လာတာမျိုးဒါမှမဟုတ်ရင်တခုခုပေါ့နော်တီးရတာအဆင်မပြေအောင်မျိုးဖြစ်တတ်တယ်ပေါ့ draw tuning ချမှာမလို့10ဂိတ်တက်တည်ရင်တော့ဘာမှမဖြစ်ဘူးပေါ့ရောကိုတီးရတာဘလို့ကြိုက်လဲကြိုးအရင်တင်းအောင်ကြိုက်လားကွာကျိုးသွန်းတာတွေဘန်နင်းလောက်တာတွေများလားပေါ့ဘန်နင်းလောက်တာတွေများမယ် speed တွေအရင်တီးရများတယ်ဆိုရင်တော့ 9K ရတော့24ဘားဂီတာတော်တော်များများနဲ့အဆင်ပြေတယ်တေချာပါကတော့22ဘားဂီတာတို့အဲ့လိုမျိုးဂီတာဆိုရင်တော့ 10K တက်တာအကောင်းဆုံးပါပဲ 9K ရတော့အရင်ပြုတ်ပြောင်းပြီးတီးရတာလည်းကောင်းမှမဟုတ်ဘူးပေါ့နော်ဒါတော့ beginner တွေအတွက်ကျွန်တော်ကလွယ်ကူရိုးရှင်းအောင်နားလည်အောင်ရှင်းပြပေးတာဖြစ်ပါတယ်